ဒီကောင်လေးကတကယ်ကိုကြောက်တက်လုံးနဲ့ကောင်လေးတယောက်ပါသူကဖုံးပြောရင်လျှက်စစ်တန်လိုက်လိုင်းတွေကိုကြောက်တက်တဲ့အထက်မြင့်အဆောက်အုံပေါ်မှာဓာတ်ပုံရိုက်ရင်လည်းရုတ်တရက်ပြုတ်ကျသွားမှာကိုကြောက်နေတက်ပြန်ရောခြင်းကြိုက်ခံရရင်တောင်သူ့လက်မောင်းကြီးကျိုးသွားမှာကိုစိုးရိမ်နေတက်တာမျိုးပါကြောင်းမှာသူငယ်ချင်းတွေအနိုင်ကျင့်ရင်တောင်သူကပြန်မချရဲဘူးဘာလို့လဲဆိုတော့သူကတစ်ချက်လောက်ပြန်ထိုးလိုက်ရင်တစ်ဖက်လူရဲ့နာခေါင်းကဥနောက်ထဲအထိကျုံဝင်သွားမှာကိုကြောက်နေလို့ပါအိမ်သာတက်ရင်တောင်ကြောင်းတယ်ခုလုံးရေကြီးသွားမလားဆိုပြီးစိုးရိမ်တက်ပါသေးတယ်ဒါပေမဲ့သူအကြောက်ဆုံးရာကတော့အမောင်ထုပါပဲမီးပိတ်လိုက်ရင်သူတယောက်တည်းမအိပ်ရဲဘူးသူမိဘတွေအပြင်သွားတိုင်းသူကအမြဲတမ်းသူ့ရဲ့အဖိုးတန်မီးတီးလေးကိုထုတ်ပြီးတခန်းလုံးလင်းထိန်သွားအောင်ထွန်းထားလေးရှိတယ်ဒါမှပဲသူနည်းနည်းလောက်လုံခြုံတယ်လို့ခံစားရတာပါဒါပေမဲ့ထူးထူးခြားခြားဒီနားမှာတော့အပြင်မှာမိုးသက်မုန်တိုင်းတွေပြင်းထန်စွာတိုက်ခတ်ပြီးတအိမ်လုံးမီးပြတ်သွားပါတော့တယ်ကောင်လေးဟာတုံတုံရင်ရင်နဲ့ပြတင်းပေါက်ပြင်ဘက်ကိုကြီးလိုက်မိတယ်သူ့စိတ်ထဲမှာကြောက်စရာကောင်းတဲ့အတွေးတွေနဲ့ပြည့်နှက်နေပြီးအခန်းထဲကအယုတ်ဘောလုံးလေးတွေကအထိကြောက်စရာကောင်းတဲ့တန်ထန်တွေဖြစ်လို့နေတဲ့သူချက်ချင်းပဲလက်နှိပ်တမီးကိုဆွဲယူပြီးစောင်းကြုံထဲကိုဝင်ပုံးလိုက်ပေမဲ့ခဏအကြာမှာပဲတက်ခဲကကုံသွားပြန်တဲ့ခြားရေးချယ်စရာမရှိတော့တဲ့အဆုံးသူကတတိကိုမွေးပြီးကိုအရင်ဆုံးစိတ်အေးထားဖို့စူးစမ်းလိုက်တယ်မင်းအမောင်ထုကြီးငါ့ကိုဘာလို့အေးအေးဆေးဆေးမနေခိုင်းရတာလဲအဲ့ဒီအချိန်မှာပဲသူ့ဘေးနားမှာအနက်ရောင်အခိုးငွေလေးတစ်ခုလွင့်တက်လာပြီးလူတစ်ယောက်ရဲ့ပုံတန်ထန်တစ်ဖြည်းဖြည်းဖြစ်ပေါ်လာတယ်ဒါပေမဲ့ကောင်လေးကလှည့်ကြည့်လိုက်တဲ့အခါမှာတော့ဘာမှရှိမနေပြန်ဘူးကဲဒါပါပဲငါတော့မင်းကိုတကယ်စိတ်ကုန်သွားပြီသူကတော့ညစ်နဲ့တန်းခေါင်ရံရဲ့တန်တမန်ဖြစ်တဲ့ Pitch Black ပဲဖြစ်ပါတယ်သူဟာအမောင်ထုကိုကြောက်ရွံ့တဲ့ကလေးများစွာကိုမြင်ဘူးပေမဲ့ဒီကောင်လေးကတော့အကျယ်လောင်ဆုံးနဲ့စိတ်နှောက်ယှက်အဖြစ်ရဆုံးပါပဲကောင်လေးကတုံတုံရင်ရင်နဲ့ Pitch Black ဆိုတာတကယ်မရှိပါဘူးလိုပဲထက်ခါတလဲလဲတိုးတိုးလေးရေရွတ်နေမိတယ်အဲ့ဒီအခါ Pitch Black ကငါကတကယ်မရှိဘူးဆိုရင်မင်းစီကငါအတန်ကိုဘလို့ကြားနေရတာလဲလို့ပြန်ဖြေလိုက်ပါတယ် Pitch Black ကတက်ပြင်းချလိုက်မိတယ်လူတွေဘာလို့သူ့ကိုမနစ်သက်ကြတာလဲဘာလို့ကြောက်နေကြတာလဲဆိုတာသူနားမလည်နိုင်ဘူးတကယ်တော့သူဟာစိတ်နှလုံးကောင်းရှိပြီးဖော်ရည်သူတဦးဖြစ်တယ်လို့လူတွေနဲ့အတူရှိရတာကိုလည်းတကယ်ပဲနှစ်သက်သူပါဒါပေမဲ့လူသားတွေကတော့သူရှိနေုံတက်တက်နဲ့တင်သူ့အပေါ်တစ်ခုခုအပြစ်တင်ဖို့အမြဲစူးစမ်းနေတတ်ကြပါတယ်ဒါကိုကြားလိုက်ရတဲ့အခါကောင်လေးဟာသူ့ကိုအနှဲငယ်တနာသွားမိတယ်အမောင်ကိုကြောက်ရွံ့ခြင်းဆိုတာလူသားတို့ရဲ့တဘာဝဖြစ်ပြီးမတိနားမလည်မှုအပေါ်ကြောက်ရွံ့တဲ့ဘီဇက်တစ်ခုပါပဲအဲ့ဒီမှာ Pitch Black ကအကြံတစ်ခုရသွားတယ်မင်းငါနဲ့အတူဒီညတညလောက်အလုပ်လုပ်ကြည့်မလားအဲ့ဒီအခါကျရင်မင်းအမောင်ထဲမှာကြောက်စရာဘာမှမရှိဘူးဆိုတာတည်သွားလိမ့်မယ်အမြဲတမ်းကြောက်လန့်နေမဲ့အစားညရဲ့အလှတရားကိုမြင်ရမှာပေါ့လို့ပြောလိုက်ပါတယ်ဒါနဲ့Pitch Blackဟာကောင်လေးကိုခေါ်ပြီးကောင်းကင်ရံထက်ကိုပြန်တန်းသွားပါတော့တယ်သူတို့ပြန်တန်းသွားတဲ့နေရာတိုင်းဟာညမောင်ထုအဖြစ်ပြောင်းလဲသွားပါတယ်ကောင်လေးရဲ့အကြောက်တရားကိုကြော်လွှားနိုင်အောင်ကူညီပေးတဲ့အပြင်Pitch Blackကညဆိုင်လုံးနေတဲ့သူ့ရဲ့သူငယ်ချင်းချို့နဲ့လည်းမိတ်ဆက်ပေးခဲ့ပါတယ်သူတို့ကထူးထူးခြားခြားပုံစံမျိုးတွေရှိနေပေမဲ့တီထွင်ဖန်တီးမှုတွေနဲ့ပြည့်နှက်နေတဲ့အိမ်မက်ချိုညစ်ခါတိတ်ဆိတ်မှုကိုဆောင်ကျင်းပေးတဲ့တိတ်ဆိတ်ခြင်းလူတွေကိုအိမ်မက်ဆိုးတွေပေးတတ်တဲ့လူးလိမ်ခြင်းအမောင်ထဲမှာထူးဆန်းတဲ့အတန်တွေထွက်အောင်လုပ်တဲ့အတန်မြည်ခြင်းလူတွေကိုအိပ်ပျော်သွားအောင်ကူညီပေးတဲ့ငိုင်းမြည်ခြင်းတို့ပဲဖြစ်ကြပါတယ်